ကဲကျွန်တော်မိတ်ဆွေတွေအားလုံးမင်္ဂလာပါဗျကျွန်တော်ကျော်စင်ဖန်ပါအဲ့တော့မိတ်ဆွေတို့ကိုဒီညမှာဆိုလို့ရှင်တော့မိမိတို့ရဲ့လက်ဝါးပြင်မှာငါးရုပ်ပုံဇေဒီပုံအလံပုံခရင်ကွအဲ့ဒီဟာတွေတဲ့ကတမျိုးမျိုးပါလို့ရှင်တော့ဘယ်နေရာမှာပါရင်ဘလို့ချမ်းသာမယ်ဘလို့အဆင်ပြေမယ်ဆိုတာကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်အဲ့တော့ဒီကိုရလဝါပြင်လေးမှာငါးရုပ်ပုံဘယ်နေရာမှာပါလဲငါးရုပ်ပုံသည်သူက4000ကွက်ကလေးအဲ4000ကွက်ကလေးကိုမှသူက4000ကျကျမဟုတ်ဘူးနည်းနည်းလေးစောင်းမယ်ပေါ့နော်ဘေးမှာအဆွန်လေးတွေပါတယ်အမီလေးတွေအတောင်ပံလေးတွေစသည်အားဖြင့်အဲ့တလို့ဟာမျိုးခက်ဆင်ဆင်လေးတွေပေါ့နော်သူကဒီညံလန်းเจ้าရဲ့အထက်ပိုင်းမှာပါရင်တမျိုးညံလန်းเจ้าရဲ့အောက်ပိုင်းမှာပါရင်တမျိုးနော်အဲ့တူကအဲ့ဒီငါးရုပ်ပုံလေးတွေကဘယ်နေရာမှာပါပါကံကောင်းခြင်းဆိုတဲ့ဟာမျိုးတွေသူ့နေရာနဲ့သူရှိကြတယ်အဲ့တော့တချို့ကတောက်ကြချုံပုံမှာပါတတ်တယ်တောက်ကြချုံပုံမှာငါးရုပ်ပုံလေးတွေပါပြီဆိုလို့ရှင်တော့ตาကောင်းသမီးကောင်းယရနာတွေထွန်းကားတတ်တယ်ตาသမီးကြောင့်ဘဝမှာအဆင်တန်းမြင့်မြင့်မားမားအောင်မြင်မှုနေရာထိုင်ခင်းကောင်းအဲ့တော့ตาသမီးကြောင့်ဘဝမှာကံကောင်းတက်ပါလေ။သာသမီကဲ့သို့မျိုးအောက်လက်ငယ်သားကိုချစ်ရတဲ့သူတွေကြောင့်လည်းဘဝမှာအစဉ်ပြေမှုတွေကြုံရတတ်တယ်။ဒါကတောက်ကြချိုးကမှပါတဲ့အတွက်ကြောင့်။ကဲတင်းလာချိုးကမှဒီနေရာမှာပါပြီဆိုကြပါဘူးကျွန်တော်မိတ်ဆွေ။ဒီနေရာလေးမှာပါပြီဆိုလို့ရှင်တော့မိသားစုလိုက်နိုင်ငံရချားကိုတွားရတာနိုင်ငံရချားမှာအခြေချတာနိုင်ငံရချားမှာဥပိုင်အိမ်ပိုင်အဲ့လိုမျိုးကျွယ်ဝချမ်းသာမှုပြီးပြည့်စုံမှုဆိုတဲ့ဟာမျိုးတွေကြုံတွေ့ရတတ်ပါတယ်။ဒါကတော့အင်မတန်ထူးခြားပါတယ်နော်။နောက်ပြီးတော့ငွေကြေးနဲ့ပတ်သက်လို့ရှင်တဲ့သူတို့မှာမြောက်များစွာရရှိပိုင်ဆိုင်တာမျိုးမရွှေမပြောင်းနိုင်တော့သောဥစ္စာပစ္စည်းတွေပိုင်ဆိုင်တာမျိုးတွေကြုံတွေ့ရတတ်တယ်။အဲ့တော့ဒီတောက်ကြချိုးကုံလေးကဒီတောက်ကြချိုးကုံမှာပဲပါပါတင်းလာချိုးကုံမှာပဲပါပါအဲ့တော့ဒီငါးရုပ်ပုံလေးနှစ်ခုဒီသူတို့အတွက်ကံကောင်းတယ်ဒါငါးရုပ်ပုံပေါ့နော်နောက်တစ်ခုကဇာတာပတိရဲ့ဇာတာပတိဂျိုကုံလို့ခေါ်တာပေါ့ဇာတာပတိဂျိုကုံဆိုတာကတော့ဒီလက်ညှိုးလေးရဲ့အောက်ခြေအဲ့တော့လက်ညှိုးလေးရဲ့အောက်ခြေမှာပါခဲ့ရင်တော့သူကဩဇာအာဏာကြီးမားတယ်မိမိရဲ့နာမည်ဂုဏ်သတင်းကိုဘယ်သူဖြစ်ဖြစ်မပြတ်ဘူးနောက်တစ်ခုကအိမ်ကောင်းယာကောင်းတွေပိုင်ဆိုင်ရတတ်တယ်ဩဇာအာဏာကြီးမားမယ်ဘဝမှာပေါ့နော်အဲ့တော့ဒီဇာတာပတိဂျိုကုံအောက်မှာပါလို့ရှင်တော့မိမိရဲ့နာမည်ဂုဏ်သတင်းကိုဘယ်သူမှဖျက်ဆီးလို့မရဘူးအဲ့တော့နာမည်ညှို့နှွမ်းတာမျိုးတွေမရှိပါဘူးအဲ့တော့နာမည်ဂုဏ်သတင်းနဲ့ပတ်သက်လို့ရှင်စိုးရင်ကြောက်ကြပူပင်မှုမရှိနိုင်ပါဘူးအဲ့ဒါကဒီဇာတာပတိဂျိုကုံမှာပါတဲ့သင်္ကေတပေါ့နော်အဲ့တော့အဲ့လိုမျိုးဝင်တဲ့လက်ဒီလက်ကလေးရဲ့အောက်တဲ့မှာပါမယ်ဆိုကြပါလို့လက်ကလေးရဲ့အောက်တက်တဲ့မှာပါမယ်ဆိုလို့ရှင်တော့သူကထီပေါက်တလို့မျိုးဘဝမှာကံကောင်းတက်တယ်အမွေဥစ္စာပစ္စည်းများစွာပိုင်ဆိုင်ရတတ်တယ်အဲ့တော့အမွေရတဲ့ဥစ္စာပစ္စည်းတွေပိုင်ဆိုင်နေဆိုတာကိုကို၌ကြိုးစားစရာမလိုဘူးဘဝမှာရေကန်တဲ့ကြာတဲ့ဆိုတဲ့ဟာမျိုးတွေဖြစ်ပေါ်တတ်တယ်တချို့များအင်မတန်ကံကောင်းတယ်ဘာလို့မှလုံးစရာမလိုဘူးအဲ့တလို့မျိုးအမွေအနှစ်တွေနဲ့ကိုယ့်ရဲ့ဘဝမှာနှစ်ပေါင်းများစွာသုံးလို့တော့မကုန်တော့ဘူးဆိုတဲ့ဟာမျိုးတွေပိုင်ဆိုင်တဲ့သူတွေတော်တော်များများသည်လက်ခလဲရဲ့အောက်ခြေမှာများသောအားဖြင့်တွေ့ရတယ်ဒီငါးရုပ်ပုံတွေရပါတော့နောက်ပြီးတော့တချို့လူတွေကတောက်ကြဒီလက်တန်းလေးရဲ့လက်တကြွယ်လေးရဲ့အောက်တဲ့မှာပေါ့နော်အဲ့တော့လက်တကြွယ်လေးရဲ့အောက်တဲ့မှာပါပြီဆိုလို့ရှိရင်ဘလို့ဟာမျိုးဖြစ်တယ်လဲဆိုလို့ရှိရင်အဲ့ဒီလက်တကြွယ်မှာပေါ့နော်အောင်မြင်မှုကြီးကြီးမားမားရတဲ့အပြင်နာမည်ကုန်တဲ့အင်မတန်ကြီးတဲ့နာမည်ကြီးတဲ့နာမည်ကျော်စောတဲ့အဲ့တော့မိမိလုံးသမျှအောင်မြင်ကျော်ကြားတဲ့လူတွေတော်တော်များများမှာအဲ့လက်သကျွဲအောက်ခြေမှာတွေ့ရတာမျိုးတွေရှိတယ်နောက်ပြီးတော့အဲ့လိုမှမဟုတ်ဘဲနဲ့ဒီလက်တန်းလေးရဲ့အောက်ခြေမှာပါမယ်ဟေ့ဆိုလို့ရှိရင်သူကလူမျိုးွဲလူမျိုးကြားတွေနဲ့အကျိုးပေးတတ်တယ်လူမျိုးွဲလူမျိုးကြားတွေရဲ့ကုညီမစားမှုကြုံပြရပါလိမ့်မယ်အဲ့တော့မိမိရဲ့လက်ဝါးပြင်လေးကိုပြန်ကြည့်လိုက်ပါငါးရုပ်ပုံဆိုသောအမှန်သားလေးဘယ်နေရာမှာပါနေသလဲဆိုတာပေါ့เนาะအဲ့တော့ဒါကငါးရုပ်ပုံနောက်တစ်နေ့ကျရင်ကျွန်တော်ဇေဒီပုံအလံပုံခရင်ကွက်
อะไรฮาเลยเจ้าเนาะเสร็จปีต่อเปรียบเปรียบไปมาพี่บาเลยแกเจ้าเนาะจอยเองผ่านบ่าเจ้าไม่สวยเลยอารมณ์ปูเป็นตัวกับเจ้าเนี่ยขัดเองเก่งเว้ยในจ้าบ้าสิบ่า